မုခဒီကောင်မလေးနဲ့စကြိုက်ခရဲကွာရွှေရွှေလန်းလန်းကိုမရှိဘူးဒီကောင်မလေးကမုခဘဝကိုရောင်တင်ပေးမဲ့သူမျိုးမဟုတ်နေအရန်ချစ်ပါတယ်ဆိုရင်ငါ့ကိုပြတ်ထားသွားပြီးတော့အခုမှတွေ့တဲ့မိန်းမကြက်ကိုသူ့ဘာသာလက်ခံလိုက်တာဘာလဲနေအခုချက်ချက်ဝင်လာခဲ့တာစကားထူးဆန်းတယ်လူတိုင်းဘာလို့ဖြစ်နေတာဘာလို့ဖြစ်ကြလဲပြောပါဦးခိုက်ဖို့ပါတကူပြတ်သွားသလိုနိုင်ငံစားနေတာနဲ့ပတ်သက်ရဲ့အချိန်တိုင်းဟာကျော်စင်စရာကွယ်ကန်နေပလက်ရဲ့မြန်မာရုပ်သံဇာတ်လမ်းတွေအသစ်မသေးကွဲသောအိမ်မက်ကိုအပတ်စဉ်တနင်္လာနေ့မှာတောက်ကြနေည9:30မိနစ်အချိန်တိုင်းကန်နေပလက်ဇာတ်လမ်းရုပ်သံလိုင်းမှာကြည့်ရှုရတော့မှာဖြစ်ပါတယ်အချက်ကနုံညံ့နေတကယ်စင်စင်နောက်တန်းမရတိုင်းကွယ်